ဒီသင်္ကန်းစာလေးမှာဆိုလို့ရှိရင်CC particle or effect ကိုအဓိကထားပြီးတော့ရှင်းပြပေးရတာဖြစ်ပါတယ်CC particle or effect ကိုဒီသင်္ကန်းစာလေးမှာဒီပန်းပွင့်နေဘယ်လိုမျိုးဒီဖြစ်နေဆိုတာလေးကိုလေ့လာဖြေရှင်းရမှာဖြစ်ပါတယ်ဒီသင်္ကန်းစာလေးကိုလူကြီးမင်းတို့အနေနဲ့အဲလိုလေ့လာခြင်းဖြင့် Okay, kemia. Di tengah zaligo, lila rom solusinya Adobe After Effects CS go pemba. Pemudah solusinya download ni nama solusinya folder digo. Ayen zon download ayam apa de? Ayo, ayo folder digo download apa bi solusinya folder digo. Folder mana barai? Priori go Adobe After Effects CS digo. Tega me bukan? Ayo diniali go. Wagle tau ba. Informa, file ma download ya udah de. For the theme solution ye di video ni kugo tera bide bono id video ni kugo open baby do telai ba da solution ye video ni kuga adobe after effects css de go yoshi do bi bono ara bi solution ye in composition tuku ti sa ga me ho no ara composition go atit tuku ti ma sa be ne di video more ye atain da dai ko composition တခု တိဆောက် ကမယ် အဲ့ ဆိုလို့ရှိရင် video model ကို ယူပါ ယူပြီးလို့ရှိရင် composition တွေကို ဆွဲထည့်လိုက်ပါ အဲ့ ဒါ ဆိုလို့ရှိရင် video model က ဒီ composition တွေကို ရောက်ရှိသွားပါပြီ ဟုတ် နော် အဲ့ ဆိုလို့ရှိရင် video model က ဆိုလို့ရှိရင် composition တခု အနေနဲ့ ရရှိသွားပြီ ရရှိသွားပြီ ဆိုလို့ရှိရင် ဒီမှာ ဆိုလို့ရှိရင် မိပွင့် လေး တွေ ဖြစ်နေတာ လေးကို design ဆွဲမယ် အဲ့ ဒါ ဟိုက တော့ CC particle wall နဲ့ don't do bare cc particle of a go don't do that i don't a yin song di niya ma wagle thaw me ne yu ma solid go yu me solid go yu bi twa lo shin yin solid name ma so lo shin yin cc particle wo go yee tha bi ya me particle wo bueno de lo myo le yee tha bi wa lo shin yin color ma so lo shin yin black go be yee tha bi do okay go pe lai ba okay no a bi lo shin yin cc particle wall solid so tcha thaw me effect ga ni bi do simulation ma cc particle wall go yu lai me a la so lo shin yin di dai da le ya la bi bo no ya la bi wa lo shin yin di ma so lo shin yin 2.0 ma ne song 0.15 law pe tha bi ba pe tha bi wa lo shin yin aku chano lo di ma video mu ye lou sha mu wa di niya ga sa me same solution ye di ma so yin cc particular particle wall cc particle wall ကို တစ်ချက် ထောက် ထား ပြီး ရ selection ပေး လိုက် တာ ਨੇ ဒီ နေရာ လေး ပေါ် လာ မှာ ဖြစ် တယ် တကယ် လို့ မှာ ဒီ နေရာ မှာ selection မ ပေး ထား ပဲ ဘေး ကို ထောက် တာ ရင် ဒီ နေရာ မှာ မ ပေါ် တော့ ဘူး ဘော နော် အဲ့ ဒီ နေရာ လေး ကို အဓိက ပြော ခြင်း တာ ဘော နော် အဲ့ solution ye ဒီ မှာ cc particle wall ရဲ့ effect ရဲ့ အသုံး ပြု နည်း အခြေခံ သဘော တရား လေး လည်း ဖြစ် တယ် ဘော နော် အဲ့ ဆို ရင် သူ့ ကို တစ်ချက် ထောက် လိုက် ပါ ထောက် လိုက် တာ ਨੇ ਨੇ ဒီ မှာ အလုံး လေး ပေါ် သွား ပြီ ဟုတ် ကဲ့ နော် အဲ့ အလုံး လေး ပေါ် သွား ပြီး လို့ရှိ ရင် ဒီ မှာ video mu ရဲ့ အစ မှာ သူ့ ကို ထား မယ် ဒီ အလုံး လေး ကို video mu ရဲ့ အစ မှာ ထား မယ် ဆို ရင် ဒီ အလုံး လေး ကို မောင်း နေ ဖြစ် ပြီး တော့ video အစ ဒီ ကို ထား ခြင်း တဲ့ နေရာ မှာ ထား ပေး ရ မယ် ကို ထား ခြင်း နေရာ ဆို တာက အခု ဒီ design ရဲ့ ဒီ အတန် လေး ရဲ့ အပေါ် မှာ မီးပွင့် လေး တွေ ပြေး နေ တာ လေး အတွက် ကြောင့် အဲ့ ဒါ လေး ကို မီးကြီးပွင့် လေး တွေ ပြေး နေ တဲ့ အတွက် ကြောင့် အဲ့ ဒီ နေရာ လေး မှာ ထားရ ပေး ရ မယ် ဟုတ် ကဲ့ နော် ထားရ ပြီး သွား လို့ ရှိရင် ဒီ မှာ ဆို လို့ ရှိရင် producer မှာ ဆို လို့ ရှိရင် position အိမ် နဲ့ wire နဲ့ ကို keyframe သတ်မှတ်ရ မယ် keyframe သတ်မှတ်မှု အတွက် ကြောင့် ဒီ မှာ ဆို လို့ ရှိရင် indicator အတန် လေး က
အစမှာနော် composition အစမှာထားလာပြီးတော့ဒီ position a နဲ့ y နဲ့ကို position ဒီ producer မှာရှိတဲ့ position a နဲ့ y နဲ့ကို keyframe သတ်မှတ်ပေးပါဟုတ်နော်ဒီမှာဆိုရင် indicator တန်လေးကအစမှာထားပြီးတော့ position a နဲ့ y နဲ့နေရာမှာ keyframe သတ်မှတ်ပြီးွားပြီ okay နော်အဲဆိုရင်ဒီ scene ပြီးွားပြီနော်အဲ့လိုရွားပြီဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ဒီ solid ကိုတစ်ချက်ထောက်ပါဒီ particle cc particle wall solid တစ်ချက်ထောက်ပြီးတော့ keyboard ကနေကို u ကိုထောက်လိုက်ပါအဲဆိုရင် keyframe တစ်ခုကိုတွေးရှိရမယ်ဟုတ်ကဲ့နော်ဒါလေးတွေကိုတေချာလက်ချက်လုပ်ပါ keyframe တွေပြလို့ရှိရင် cc particle wall ကိုတစ်ချက်ထောက်ပါအဲ့ဒါဆိုလို့ရှိရင်ဒီမှာအလုံးလေးပေါ်သွားပြီပေါ်သွားပြီဆိုလို့ရှိရင်အဲ့ဆိုလို့ရှိရင် keyboard ကနေပြီးတော့ပေးဒေါင်းကိုရှာပါကီးဘုတ်မှာပေးဒေါင်းဆိုတဲ့စလုံးကိုတွေ့မှာပါပေး PAG ပေး UB app ဒါပေးအ PAG DOW ဒေါင်းပေးဒေါင်းဆိုပြီးတော့ပေးရနဲ့ပေးဒေါင်းဆိုပြီးတော့နှစ်ခုရှိတယ်အခုကျွန်တော်တို့ကကီးဖရိတ်မှာဒီကီးဘုတ်မှာနေပြီးတော့ကီးဘုတ်ကနေပြီးတော့ပေးဒေါင်းကိုအသုံးပြုမှာနော်ပေးဒေါင်းကိုအသုံးပြုမဲ့အတွက်ကြောင့်ပေးကောင်ကိုတစ်ချက်ထောက်လိုက်တာနဲ့တင်ပေးတော်ကိုထွက်ကြောက်လိုက်တာနဲ့ဗီဒီယိုကတခုချင်းကြီး selection လွတ်လွတ်နေတယ်ဗောဗီဒီယိုလွတ်လွတ်ပုံလေးတွေဒီလိုမျိုးလေးတွေသွားရတာပေးတော်ကိုတစ်ချက်ထောက်လိုက်တာနဲ့ဗီဒီယိုလွတ်လွတ်ရင် keyboard ကနေမောင်းနေအဲ့ဒီအလုံးလေးကိုဆွဲပြီးဖိလိုက်တယ် okay နော်အရင်ဆုံးပေးတော်ကိုထောက်ပါ keyboard ကနေပြီးတော့ပေးတော်ကိုထောက်ပါထောက်လိုက်လို့ရှိရင်ဗီဒီယိုလွတ်လွတ်လို့ရှိရင်နည်းနည်းရွှေ့လိုက်တယ်အလုံးလေးကိုရွှေ့လိုက်လို့ရှိရင်ဒီမှာ keyframe လေးတွေသူ့လိုလိုသတ်မှတ်ပါတယ်ဒီနေရာလေးကိုသဘောပေါက်လိုက်မယ်လို့ထင်တယ်ဗောနော်အရင်ဆုံးဒီဗီဒီယိုရဲ့လှူချမှုပုံတံတန်လေးကိုကိုကအလုပ်လုပ်ကမှာဗီဒီယိုရဲ့လှူချမှုဆိုအတန်လေးကိုအလုပ်လုပ်ဖို့အတွက်ကြောင့်ဗီဒီယိုကိုတစ်ခါတည်း selection ဒီတစ်ခါတည်းမသွားဘဲနဲ့ keyboard ကနေပေးတောင်းနဲ့ဖြည်းဖြည်းချင်းချင်းသွားတယ်ဖြည်းဖြည်းချင်းသွားတာလေးကိုအဒီဒီပေါ်မှာရှိတဲ့ဒီအတန်လေးလှုပ်လှုပ်တာလေးကိုဒီအလုံးနဲ့ join တယ်keyframe နေတပတ်ပြီးတော့ join နေပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ဘယ်လိုရမလဲဆိုလို့ရှိရင် keyboard ကနေပြီးတော့ pay down ကိုထောက်ပါထောက်လိုက်တာ pay down ကိုထောက်လိုက်တာနဲ့ video ကိုဒီအတန်လေးအလုံးလုံးနေအဲ့ဒါလေးကိုဒီအလုံးလေးနဲ့ဒီ particle cc particle wall လေးနဲ့ချိန်ဆက်ပေးပြီးတော့ keyframe နေတပတ်ပေးတာ okay နော်ဒီ keyframe နေကသူ့လိုလိုတပတ်သွားတယ်အဲ့ဒါလေးကိုအခုကျွန်တော်ပြောသလိုလည်းလုပ်ပါသေချာလေးလျှောက်လုပ်ပေါ့နော် pay down ကိုထောက်ပါပေကီးဘုတ်ကပေးတောင်းထောက်ဒီမှာဆိုလွလုံနေတယ်ကီးပေးတောင်းထောက်သွားနေတယ်ဆိုနေမောက်လေးဖြည်းဖြည်းရွှေွားမောက်လေးနဲ့ဖြည်းဖြည်းရွှေွားမောက်လေးနဲ့ဒီလုံလေးဖြောက်ကီးဘုတ်ကတော့ပေးတောင်းလေးကိုထောက်ပါနော်မောက်လေးဖြည်းဖြည်းရွှေွားမယ်ရွှေွားမယ်အဲ့လိုမျိုးလေးလောက်ရမယ်ပေးတောင်းထောက်မယ်မောက်လေးရွှေွားမယ်အဲ့ဆိုလို့ရှိရင်ဒီမှာသူလွလုံတဲ့အတိုင်းလေးပဲဒီမှာကီးဖရိတ်ကသတ်မှတ်ထားတယ်okay เนาะဒီຢາလေးကိုຢາလိုက်မယ်လို့ပြောလိမ့်မယ်ဗောနော်တေချာလေးလျှောက်လို့ပါကျွန်တော်ပြောသလိုလျှောက်လို့ပါပေးတောင်းလေးကိုထောက်လိုက်တာနဲ့သူလွတ်လွတ်နေတဲ့ keyframe နဲ့သတ်မှတ်တယ်ပေးတောင်းနှစ်ချက်သုံးချက်ထောက်ဆက်တောက်ထောက်အဲ့ဒါပြီးဆွဲထားရတယ်အဲ့လိုမျိုးလေးဗောနော်ဒီလိုမျိုးလေးလုံးနေနဲ့ CC particle ကိုမောက်လေးနဲ့ဖိပြီးတော့အလျှောက်ပြီးတော့အဲ့အတန်လေးမှာလျှောက်လုပ်ပြီးတယ်ဒီຢາလေးမှာတေချာနားထောင်ဗောနော်တေချာလျှောက်လို့ပါဒီຢາလေးကသဘောထားလေးပေါင်းရင်လွယ်တယ်ဗောနော်โอเคเนาะအဲဆိုအဲ့လိုမျိုးလေးလက်ချောက်လုပ်တယ်အဲ့လိုမျိုးလေးလက်ချောက်ထည့်တယ်အပီးဒါလေးကိုနည်းနည်းကျင်းပြလိုက်မယ်နည်းနည်းလေးကျင်းပြလိုက်မယ်နည်းနည်းလေးကျင်းပြီးတော့နောက်လေးကိုဆွဲထုတ်ပြီးတယ်โอเคเนาะအဲ့ဆိုရင်ပေးတောင်းကိုပဲဆက်တိုက်ထောက်လာပါထောက်လာပါပေးတောင်းကိုပဲဆက်ထောက်ပါပေးတောင်းဆိုတာဗီဒီယိုမှုကဖြည်းဖြည်းချင်းလှူရှားသွားတယ်ဗောနော်ဒီ indicator ဒီပေးတောင်းထောက်လိုက်တာနေ indicator တန်လေးအားဖြည်းဖြည်းချင်းကိုလှုပ်လှုပ်ရတယ် okay နော်အဲ့ဒီသဘောထားလေးကိုပြတာပါပေးတောင်းကိုသွားမယ်သွားပြလို့ရှိရင်ဖြည်းဖြည်းသွားပြလို့ရှိရင်ဗီဒီယိုကအတန်လေးထွက်လာပြီထွက်လာပြီလို့ရှိရင်ဒီနေရာမှာအရင်ဆုံးပြန်ပြအောင်ဆွဲဆွဲပြလို့ရှိရင်မြင်ရတော့အဲ့ဒီဒီကောင်လေးကိုဆွဲထုတ်လာပါဆွဲထုတ်ပြလို့ရှိရင်ဒီနေရာမှာပြည့်အောင်ထားပြလို့ရှိရင် keyboard ကနေပေးတောင်းကိုပဲထောက်ပါထောက်လာလိုက်ပါဟို
ဲ့နော်ဒီညလေးကတော့တည်တည်ချာချာလေးပေါ့နော်အဆက်မပြတ်လုပ်ပြီးပါစိတ်ရှိပြီးပါပေါ့နော်အဲဆိုရင်ဒါရဲ့ဆက်လက်ရှင်ဖြစ်သွားလို့ရှိရင်ကီးဘုတ်ကနေပြီးတော့ကွန်ထရိုးရဲ့ဇက်ရဲ့ကိုနှိပ်လိုက်ပါအနောက်သို့ပြန်ဆုတ်တာပေါ့နော်ဒါလေးကမှားသွားတဲ့အတွက်အဲဒီညလေးမှာတစ်ဆက်ထားမယ်ထားပြီးပေးဒေါင်းကိုထောက်ပါထောက်ပြီးပြန်သွားပါကီးဘုတ်ကပေးဒေါင်းကိုထောက်ပါပြန်သွားပါကီးဘုတ်ကပေးတောင်းထောက်ပါအတန်လေးကိုနေရာလိုက်ချထားပေးပါအဲဆိုဒီမှာ auto keyframe သတ်မှတ်နေတယ်ဗောနော်အဲ့ဒါလေးကိုသဘောထားလေးကိုသေချာနားလည်အောင်လက်လျှောက်ကြည့်ပါဒီညာလေးမှာတော့စိတ်ရှည်ရမယ်ဗောနော်ထက်ကတလဲလို့ပါစိတ်ရှည်ပါဒါဆိုရင်ဒီသင်္ကန်းစားလေးကိုရလိုက်မယ်လို့မျှော်လင့်နေဗောနော်ပေးတောင်းကိုပဲထောက်ထားတယ်ပေးတောင်းကိုပဲထောက်တယ်ဒီတန်ထိတ်လေးတိုင်းဒီမိကြီးပွင့်လေးတွေကလှုပ်ရှားနေတာပေါ့မိပန်းပွင့်လေးတွေလှုပ်ရှားနေတာလေးကိုဒီသင်္ကန်းစားလေးမှာပြကျင်တဲ့ကြောင့်ဒီအတန်လေးကိုလှုပ်ရိုက်ထားတယ်ပေါ့လူကြီးမင်းတို့ကလည်းဒါလေးကိုကိုယ့်ဘက်ကိုရိုက်ထားလို့လည်းရတယ်ပေါ့နော်ကိုယ့်ဘက်ကိုရိုက်ပြီးတော့ဒီဒီဇိုင်းလေးတွေထွေမှဒါအခြေခံသင်္ကန်းစားလေးတစ်ခုလည်းဖြစ်တယ်ပေါ့နော်တမားတော့တေချာစိတ်ရှိရတယ်ဗောနော်ထက်ကတည်းကလို့ပါနားမလဲသိလို့ရှိရင်တေချာလေးတစ်ချောင်းလို့ဗောနော်စိတ်တော့ရှိရတယ်ဗောနော်ကီးဖိန်တမားရတာဆိုတော့လက်တော့ညောင်းလာကီးဖိန်တမားနော်တေချာလေးလက်ချောင်းလို့ဗောနော်ဟုတ်ကဲ့နော်အဲ့ဆိုရင်စုံသွားပြီနော်အဲ့ဆိုရင်ကုကျော်လွတ်ထားတာဒီဒိုင်လေးကိုရားလိုက်မယ်ဗျနော်အဲ့ပြောလို့ရှိရင်ဒါလေးကသူပြေးနေတာလေးကိုလိုက်ပြီးတော့ပြေးတယ်အဲ့ဆိုရင်ဒီနေရာလေးမှာကျွန်တော်တို့စက်တာပေါ့မိပန်းပွင့်လေးတွေဒီဇိုင်းပြန်ဆွဲရမယ်အဲ့ဆိုလို့ရှိရင်ဒီနေရာကိုသွားမယ်ဒီနေရာကိုသွားပြောလို့ရှိရင်ဒီမှာပါတီကယ်မှာလိုက်မှာကျွန်တော်စက်တာလေးကိုယူပြီးလိုက်တာနဲ့တင်ဒီနေရာလေးကစက်တာလေးလေးဖြစ်သွားပြီဟုတ်ကဲ့နော်စက်တာလေးဖြစ်ပြီဆိုရင်ဒီနေရာမှာနေကြည့်ပြလိုက်ပါဒီနေရာမှာဆိုလို့ရှိရင်ပူဂျူဆာမောရောပါစင်မှာပါစင်မှာဆိုလို့ရှိရင်ဒီမှာဆိုရင်သူကိုသူရဲ့လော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 ထားပြီးတော့သူကိုဒီနေရာမှာဆိုရင်လိုင်းထားထားပြလို့ရှိရင်ခုဒီမှာဆိုလို့ရှိရင်30လောက်ပေါ့နော်30လောက်ထားမယ်ထားလိုက်လို့ရှိရင်ဒီလိုမျိုးလေးရပြီဟုတ်ကဲ့နော်အဘိဒီမှာဆိုရင်0လေးတွေထားလိုက်မယ်ဒါလေးရတော့အတိုင်းတိုင်းလဲရှော့လိုက်တာဗောနော်ကိုစိတ်ကူလေးနဲ့ဗောနော်ဒီမှာဆိုလို့ရှိရင်စိတ်ကူလေးတိုင်းလဲရှော့ဆိုဒီမှာဆိုရင် site ဒီမှာဆိုရင်ဒီမှာဆိုရင် color ကိုချိန်လိုက်မယ် color မှာဆိုလို့ရှိရင်โอเคเนาะปาร์ติเคิลมาဆိုလို့ရှင်ဒီဒီ bit size လေးတွေကိုလိုက်ချိန်ပေးရမယ်โอเคเนาะဒါလေးက90ထားမယ်ဒီမှာဆိုရင်ခုနှစ်ထားတယ်ဒီမှာဆိုရင်180โอเคเนาะအားပြောလို့ရှင်ဒီဒီကောင်ဒီ CC ပါတီကယ်ကို solid ကိုတစ်ချောင်းပြီးတော့ effect ကနေပြီးတော့ဒီ style light ကနေပြီးတော့ grow ကိုထောက်ပါgrow ထားလို့ရှိရင်ဒီလိုမျိုးရအောင်လို့ရှိရင် grow မှာဆိုလို့ရှိရင် grow မှာဆိုလို့ရှိရင်ဒီမှာ color လေးနည်းနည်း change ပြပါ
အဝါယံကာလာလေးပေါ့နော်ဝါယံကာလာသာပြီးချိန်မှဒီနေရာမှာ original ကာလာမှာ ABC ကာလာကိုရွေးပြလိုက်ပါအဲဆိုရင်ဒီတိုင်းဒါလေးရပြီအခုကျွန်တော်လွတ်တဲ့ဟာလေးကိုကြည့်ကြည့်မယ်အဲဆိုရင်ကျွန်တော်လွတ်တဲ့ဟာလေးကြည့်ကြည့်မယ်ဒီမှာတော့နည်းဆိတ်ရှည်ရတာပေါ့နော်ဒါလေးတွေကိုတေးချလိုက်လက်ချောက်လုပ်ကြည့်ပေါ့နော်โอเคเนาะอ่ะဆိုလို့ရှိရင်ရပြီเนาะအပြရင်ကျွန်တော်တို့ခုနကဒေါင်းလုဒ်လင့်မှာ project ထဲမှာဗီဒီယိုလေးကိုကျွန်တော်တို့ဒီမှာထည့်မယ်เนาะ comment လေးပေါ်လာတဲ့ဗီဒီယိုလေးကိုဒီမှာထည့်မယ်ထည့်မယ်ဆိုလို့ရှိရင်ဘယ်နေရာမှာထည့်ရမလဲဆိုသူကလက်လျာရိုက်လိုက်တယ်ရဒီနေရာမှာရိုက်လိုက်တယ်ဒီနေရာမှာရိုက်လိုက်တယ်ဗောနော်ရိုက်လိုက်တဲ့နေရာမှာဒီဗီဒီယိုကိုဒီဘီဒေါင်းလုဒ်လင့်နော်ဒီ folder ဒေါင်းလုဒ်လင့်ထဲမှာရှိတဲ့ဒီ model မှုကိုဆွဲထည့်လိုက်တယ်ဆွဲထည့်ပြီးတော့သူ့ကိုဒီနေရာမှာထားဝင်နည်းနည်းလေးသေးပြလိုက်ပါဦးဒီ model မှုကိုပဲတစ်ချက်ထားမယ်ထားပြီးတော့နည်းနည်းလေးသေးလိုက်မယ်သေးပြီးတော့ highlight လောက်မှာထားမယ် okay เนาะအဲ့ဘာလို့ရှိရင်ဒီနေရာမှာစမယ်ဒီအတန်လေးကိုဒီထိတ်လေးမှာထားလိုက်မယ်ထားပြီးတော့သူဘယ်ထိလောက်မှာစုံလဲစုံတဲ့နေရာလေးကိုကြည့်မယ် okay ဒီနေရာမှာဆုံးမယ်ဆိုလို့ရှိရင်ဒီနေရာမှာဆုံးနေဆိုလို့ရှိရင်ဒီနေရာမှာတစ်ချက်ထားထားပြီးလို့ရှိရင် indicator တန်းထားထားပြီးအရင် keyboard ကနေပြီးတော့ share ရဲ့ control ရဲ့ d ရဲ့ကိုတွဲနှိပ်လိုက်ပါဒါဆိုရင် video ပြတ်သွားတယ်အဲဒါဒီအပြတ်ပိုင်းကိုတစ်ချက်ထားထားပြီး keyboard ကနေပြီးတော့ delete ကိုနှိပ်လိုက်ပါအဲဒါဆိုရင်ဒီတိုင်းလေးရလာပြီရလာပြီးလို့ရှိရင်သူ့ကိုစပေါ်တာလေးကိုလုပ်မယ်ဆိုရင်တေချာလက်ချောက်ကြည့်ပါအဝင်ကွင်းကြအောင်ထားပါတော့ okay နော်အဲ့ဒါဆိုထားမယ်ဆိုလို့ရှိရင်အပြလို့ရှိရင်ဒီမှာဆိုရင် mask နဲ့ပြုတ်လုတ်ပြရမယ်ပြုတ်လုတ်မှုအတွက်ကြောင့်သူ့ကိုသူ့ကိုဒီမှာဆိုလို့ရှိရင်ဒီပန်တိုကိုယူမယ်ယူပြီးလို့ရှိရင်ဗီဒီယိုတစ်ချက်ထောက်တာထောက်ပြီးလို့ရှိရင်ဒီ model ဗီဒီယိုပေါ့နော် model ဗီဒီယိုထောက်ပြီးဒီနေရာမှာတစ်ချက်ထောက်မယ်ထောက်ပြီးလို့ရှိရင်ဒီမှာ keyboard ကဒီပန်တိုနဲ့ဗီဒီယိုပေါ်ကို mask ပေးလိုက်တယ်မှတ်လေးပေးလိုက်တယ်အဲ့ဆိုရင်ရမယ်ရိုက်ပါလို့ရှိရင် mask ကိုဒီနေရာကနေပြီးတော့သွားမယ်ဒီမှာတော့တေချာလေးလျှောက်ကြည့်ပါတော့ဒီနေရာကနေသွားမယ်သွားပြလို့ရှိရင်မှာ key frame သတ်မှတ်ပေးရမယ် key frame သတ်မှတ်ဖို့အတွက်ကြောင့်ဒီဗီဒီယိုကိုဒီနာအနေငယ်လေးနည်းနည်းဆွဲလိုက်မယ်ဆွဲပြလို့ရှိရင်ဆွဲပြလို့ရှိရင်ဒီနေရာမှာ key frame က mask part မှာ key frame သတ်မှတ်လိုက်ပါသတ်မှတ်ပြီးလို့ရှိရင်ဒီနေရာကိုပြန်သွားပါသွားပြီးဒီအဆုံးလေးကိုပြန်သွားလိုက်အပေါ်လို့ရှိရင်ဒီနေရာမှာဒီအတန်လေးကိုဒီ model video ကိုတစ်ချက်ထောက်ပါထောက်ပြီးသားလို့ရှိရင်ဒီနေရာမှာဒါလေးကိုဆွဲထိုးနောက်ဆုံးကိုဆွဲလိုက်ပါဟောရအဲ့ဒီနေရာမှာ composition ကြည့်တဲ့နေရာလေး composition အစကိုနေရာမှာထားပြီးတော့ကျွန်တော်ကြည့်ကြည့်မယ pero nene le mien wa le nene le mien wa sin dia le ko nene na so le da ro a pi mu ro dia nene na so lai le we no pian ji ji me okay ya bi no a so yin di na le ya bi ya bi lo shin di nia ma pian bi ro tu a pai ma ပေးမှာဒီညမှာပြန်ပြီးတော့ရိုက်တိုင်းမယ်ရိုက်လိုက်ရင်ဟိုဘက်ကိုအဲဆိုရင်သူ့ဗီဒီယိုလေးကိုဟိုအနောက်လုံးဆွဲထည့်မယ်ဒီညကကြတော့ပြန်ပြီးတော့ပိတ်မှာပိတ်မှာဆိုတဲ့အတွက်ကြောင့်ဒီညမှာ key frame တစ်ချက်ပြန်ပြီးတော့သတ်မှတ်ပေးပါဒီညလေးကိုတစ်ချက်ထောက်လိုက်တာဒီညလေးကိုတစ်ချက်ထောက်လိုက်ပါအဲဆိုရင်ဒီမှာဆိုရင် key frame သတ်မှတ်လိုက်တယ်ဒီအဆုံးမှာ key frame သတ်မှတ်လိုက်တယ်ပေါ့နော်ဒါကြတော့
ဒီနေရာမှာကီးဖိန်သတ်မှတ်ပေးလိုက်တယ်ဒါလေးကိုတော့သေချာကြည့်ပါဒါကကျတော့ဒီအဆုံးကဒီအဆုံးကဒီထိဆုံးပြီးတော့နောက်ခါရဲထုတ်လိုက်တဲ့ခါမှာသူဒီထိသွားလိုက်တယ်အဆလို့ရှိရင်ဒီနေရာမှာပြန်ပြီးတော့ဒီအတန်လေးကိုဟိုးနောက်လို့ဆွဲထုတ်လိုက်ပါဟိုးနောက်ကိုဆွဲထုတ်လိုက်ပါအဲဆိုရင်ဂူလုထားတာလေးကိုကြည့်ကြည့်မယ်အဲအဲဆိုရင်ဒီမှာရိုက်လိုက်တာ ਨੇ သူကအနောက်ကိုစုပ်သွားပြီဆိုရင်သဘောတရားလေးတော့ဒီညာလေးကိုနည်းနည်းနောက်ဆက်စုပ်မယ်ပြင်ရကြည့်မယ်ဒီညာလေးကတော့ဒီ mask pack ကိုတော့တေချာလေးလက်လျှောက်လို့ပေါ့နော် Okay အဲဆိုလို့ရှိရင်ဗီဒီယိုကိုပြုလုပ်တာပြီးသွားပြီဗီဒီယိုကိုပြုလုပ်တာပြီးသွားပြီဆိုလို့ရှိရင်ဗီဒီယိုတစ်ချက်တော့ပြီးတော့ keyboard ကနေယူထောက်လိုက်တာ ਨੇ keyframe နေလောက်ထားတဲ့သဘောတရားလေးပေါ်လာပြီပေါ့နော်အဲ့လိုပေါ်လာပြလို့ရှိရင်ဒီနေရာမှာဒီဗီဒီယိုကပေါ်လာတာယူတနန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ server effect နဲ့ design ပြန်ပြီးတော့ထွင်ဦးမယ်အဲ့တော့ဒီနေရာကို work click ထောင်းမယ်နေယူမှာ solid ကိုယူပါနောက်ပြီး server လို့ရေးလိုက်ပါ SAVER server SAVER server effect ဟုတ်နော် save file လို့ယူလိုက်ပါယူပြလို့ရှိရင်ဒီမှာ save ကနေပြီးတော့ video combine လောက်ကနေ save ဒီ save file ကတော့ download link မှာပေးထားတယ်ဒီ save file ကို download ပြီးတာ ਨੇ လူကြီးမင်းတို့ရဲ့ computer ထဲကိုထည့်ပေးထားရမှာဖြစ်တယ်ဟုတ်နော်အဲ့ဒါ save file ကိုယူလိုက်ပါယူပြလို့ရှိရင်မခိုင်းတော့ sorry နော်ပြန်ဆုပ်လိုက်မယ် keyboard ကနေ control ရဲ့ Z ကိုနှိပ်ပြန်ဆုပ်မယ် save file ကိုမယူခင်ဒီ server file ဆိုရဲဒီ solid လေးကိုတစ်ချက်ထောက်ပြီး keyboard ကနေပြီးတော့ t ကိုထောက်လိုက်ပါဒါဆိုရင် office cd ပေါ်လာတယ် office cd မှာသူ့ကိုခဏအခုလောလောဆယ်ဆယ်တော့အနည်းဆုံး short ထားပြီးလိုက်အောင် short ထားပြီးတော့သူ့ကိုအရင်ဆုံး mask သတ်မှတ်ပေးရမှာ mask က video ပေါ်လာတဲ့ ठी ကိုသတ်မှတ်ပေးရမှာဟုတ်နော်ဒီဒီညာလေးတွေကိုတေချာလောက်ပါအောင်နော်ဒီညာလေးတွေကတေချာမှတ်မိမှဖြစ်မှာတော့ကြောင့်နော်ဒီမှာဆို mask မှာ video ပေါ်လာလားဒီကနေဆိုတော့ကြောင့်ပန်တိုးကိုယူမယ်ပန်တိုးကိုယူပြီးတော့ဒီညာမှာသတ်မှတ်ပေးမယ်โอเคเนาะตัดมาไปมั้ยวิดีโอก็ดีอ่ะนี่ดีๆปอลาได้ဆိုရင်အဲဆိုရင်ဒီနေရာအဆုံးထိตัดมาไปတယ်โอเคเนาะဒီလိုမျိုးလေးပေါ်လိုက်ပြီဟုတ်ကဲ့ဒီလိုမျိုးလေးပေါ်ပါလို့ရှိရင်သူကို key frame ตัดมาမဲ့အတွက်ကြောင့်ဒီအစားနေပြီးတော့ key frame ตัดมาပြရမှာ key frame ตัดมาပြမဲ့ကြောင့်ဒီမှာဆိုလို့ရှိရင် mask ကိုတွားမယ်တွားပြလို့ရှိရင် map မှာ map pass မှာတစ်ချက်ထောက် key frame ตัดมาလိုက်တယ် mask pass မှာအပေါ်ဆုံးမနော်ဟဲ့နော်အဲဆိုလို့ရှိရင်ဒါအပြည့်ပေါ်တာအပြည့်ပေါ်တာဒီအနောက်ကောင်အပြည့်ပေါ်တယ်အရှေ့ကောင်ကအဆဆိုငကောင်ကိုနေနောက်ဆုပ်လိုက်မယ်အဲ့ပြောရင်သူ့ကိုအပြည့်မပေါ်ဘူးဒီနေရာမှာအဆပေါ့နော်အဆဆိုတဲ့အတွက်ကြောင့်ဒီကောင်ကဒီနာလေးကိုလာမယ်ဒီညာလေးကိုတေချာကြည့်ပါဗီဒီယိုကို key frame ကိုနည်းနည်းနောက်ပြန်ဆုပ်ပေးလိုက်မယ်လောလောလာအဲဝင်နော်အဲ့ဆိုရင်ခုဒီကနေပြီးတော့စမယ်ဒီကနေပြီးတော့အဆုံးရင်ဒီကအစအနည်းပေါ်တယ်ဒီဘက်ကအပြည့်ပေါ်တယ်ဒါဆိုရင်လိုက်လာမလိုက်ဘူးနော်မလိုက်ဘူးဆိုရင်ဒီအဆုံးကိုဖျက် keyboard ကနေပြီး delete လုပ်ပြီးတော့ပြန်ပြီးလုပ်ပါအစနေပြီးတော့ပြန်သတ်မှတ်ပေးမယ်အစနေသတ်မှတ်ပြီးပြတော့ကြောင့်သူ့ကိုဆွဲထုတ်မယ်ဆွဲထုတ်မယ်ဒီနေရာမှာတိကျလို့ပေါ့နော်ဒီနေရာမှာသူ့ဒီနေရာမှာတော့အဆပေါ့နော်ဒီနေရာမှာကအဆတယ်ဆပြီးတော့ဒီနားကိုသွားလိုက်ရင်လောလောမှာဆိုရင်သူကလောလောမှာပေါ်တဲ့အတွက်ကြောင့်သူလောလောမှာလိုက်ပို့ပေးလိုက်တယ်ဒါလေးကိုတိကျလိုက်ချက်လို့ပါနော်အဲ့မှာဒီရောက်ရောက်ရင်သူကဒီလောလောရောက်သွားလို့ရှိရင်အဆုံးထိပေါ်သွားတယ်ပေါ့နော်ဒါမဆုံးသေးဘူးတစ်ဝက်လောက်ပေါ်တယ်ဒါသူ့ကို keyboard ဒီ mask ကို selection လက်လျှောက်ပေးလိုက်တာဗောနော်ဗီဒီယိုလှုပ်ရှားမှုအတိုင်း mask ကိုလက်လျှောက်ပေးလိုက်တာโอเคเนาะဒါလေးရပါပြီအပြောလို့ရှိရင် save file ကိုတစ်ချက်ထောက်ပြီး effect ကနေပြီးတော့ video combine လောက်ကနေ save ဆိုတာဒီ save ကတော့ download link မှာပေးထားတယ် download ပြီးတော့ computer ထဲမှာထည့်ထားအောင်မှာဖြစ်တယ်ထပ်ပြောလို့ရှိရင်ဒီနေရာမှာဒီနေရာကိုသွားပြလို့ရှိရင် save မှာ layer mask ကိုသွားပါသွား
to ala lushin, lia mama solution, po abi. Abidiniama, pao yibi ame solution, he go, sweet abiba. Yibido, kalaga, a why only chain abiba. Okay, no, as solution, ujonlo at a pidulego, chijime. Diniama solution. Diniama, di sima fajia, dia sasum bone, adoma bojin rejo, dia besa bojin rejo, kibuani kunpo, diutsan neba, nebulusin, diniama, kifentama biame, pelatama biame solution, dima, nome ma, ako, juita biba, jibulusin, di kibuani tio neba, obesity, polare, obesity ma solution, diniama, zero pirame. Pay video, video board any allow ma, video sub board any allow ma. Tini allow ma, tia yaganum dia be me. Okay, no, alum will be led. Abi dini allow ma, tia video dini allow ma, tia lajo loba, zero lot of be me. Tima duo di sound ti, you know. So only ma zero lot happy de. Okay, zero happy valuation ye. Tiniya asama novel apay shi de apay ma. Apay ma tiniya or chetao top valuation kibo ga ni bido shaye juye go twen ni ba. Aso in kife in tamarara le pola abio no. Valuation ye tu tiniya ma. Give in the mabidi, maspa ma, give in the mabibi, piva in Piaudeni alama, Ligalama so in to go, Sabido, the Runuli toame. Chat out how well you me, the Runuli toame. Tinari of the Celestial Lobono. Aso ye diniyama song walushin di obviously di male kiven tama bilai ba pivalushin kiven tama bivalushin di nele kiven show me show bido zero kiven tama lai ba kiven tama le niyama tiya ya ganun thara ba tha bido nele show bido zero lo bilai me okay no aso ye di laso ye jam me bano aso kujon lo dalari uchiji me. Okay, no, di masolusin ye, video ga, di masolusin, mua ye pasin ni apa ni do, ada di ni ama, tercara tau balusin ye, keyframe ga, zero bet tamat habi me. Okay, no, keyframe ga, zero tamat habi me, di ni ama, keyframe, zero bet tamat lai ba. Asa ni kutia lo tau, tian jiji me. Okay, no, as you see, the thing is a lega, Tina Mari, a don't do low, piece of never, teaching a lego, as of the Gigi man. Okay, as a yap, you know, as a solution, demand not good by Jandila solution, eh? Video are the good portal are a video lay a balloon solution, eh? Video mother a jay little, you know, that the answer him, a beam, at a yate him a solution, the more
model mugo tcha video le tcha thaw ba lo shin yin effect ga ni bi do perspective ga ni bi do draw shadow go shut down go ယူလိုက်ပါယူရလို့ရှိရင်ဒီနေရာမှာအရေးလေးကိုနောက်အရေးလေးထွက်လိုက်မယ်နောက်ဒါကနည်းနည်းလေးရနည်းနည်းလေးတင်ပြီးလိုက်ပါနော်အဲဆိုလို့ရှိရင်ဒါလေးကဝါဝါတယ် Okay အဲဆိုရင်ဒီမှာအရေးလေးပေါ်သွားပြီအဲဆိုရင်ခုဆိုရင်ဒီဗီဒီယိုဖိုင်လေးကပြင်ပြင်သွားပြီနော်ကြည့်ကြည့်မယ်အဲဆိုရင်နောက်ကဒီပေါ်ထွက်လာတဲ့ဗီဒီယိုလေးကအရေးလေးနဲ့ဆိုတော့အသက်ဝင်သွားတယ်ပေါ့နော်အဲဒီဒီဇိုင်းလေးပေါ့နော်ဒါလေးတွေကိုဒီ keyboard ကဒီ Adobe Avid CS ရဲ့ effect လေးတွေကိုဘယ်လိုသုံးပြလဲဆိုတာလေးကိုတေချာကြည့်ပေးပေါ့နော်အဲဆိုရင် keyframe နဲ့ဘယ်လိုတတ်မှတ်လဲဆိုတာလေးကိုတေချာကြည့်ပေါ့နော်အဲဆိုရင်ဒီသင်ခန်းစာလေးကိုရှားလိုက်မယ်လို့ကျွန်တော်မျှော်လင့်နေပေါ့နော်လွယ်ပါတယ်တေချာလိုက်ချောက်လို့ကြည့်ပေါ့နော်နည်းနည်းလေးတော့အချိန်ပေးရတယ်ပေါ့နော်တစ်ခေါက်မရရင်တစ်ခေါက်တည်းထိုက်ပြီးတော့ကြည့်ရှုပေးပါပေါ့နော်ဒီတန်းအဲဆိုလို့ရှိရင်ဒါဆိုရင်ဗီဒီယိုလေးကအရေးလေးနဲ့ဆိုတော့ပို့ပြီးတော့အသက်ဝင်သွားတယ်ပေါ့နော်အဲဆိုရင်ဒီသင်ခန်းစာဒီပြုတ်လုပ်ထားတဲ့ဗီဒီယိုကိုသိမ်းမယ်ဆိုလို့ရှိရင် composition မှာအဲဆိုရင်ပါ composition မှာ composition ကိုသွားမယ်ဟဲ့နော်ဒီဟာလေးကိုသိမ်းမယ်ဆိုလို့ရှိရင် composition ကိုသွားမယ်သွားပြီးလို့ရှိရင်ဒီprinter ကိုထောက်မယ်အဲ့ပါလို့ရှိရင်ဘယ်နေရာမှာသိမ်းမယ်ဆိုလို့ရှိရင် desktop မှာ new folder တစ်ခုတည်ဆောက်ပြီးတော့ save ပေးမယ်အဲ့ပါလို့ရှိရင်ဒီနေရာမှာဆိုရင်ဒီနေရာကိုတစ်ချက်ထောက်မယ်ထောက်ပါလို့ရှိရင်ဒီလိုဘောက်လေးတက်လာပြီဒီမှာဆိုရင် format မှာဆိုလို့ရှိရင် 8.264 ကိုရွေးထားပေးပါအခုကျွန်တော်တို့က 8.264 ကိုရွေးပြီးရင်ဒီမှာအတန်ပါမဲ့အတွက်ကြောင့်audio output မှာအမှတ်လေးပေးတာပါအတန်ပါလေးအတွက်ကြောင့်နော်အပြောလို့ရှိရင် okay ကိုပေးလိုက်ပါဒါပြောလို့ရှိရင်ဒါကတော့ name ပေါ့နော်ဒီမှာသိမ်းနေ new folder တစ်ခုဆောက်ထားတယ်သိမ်းမယ် name ပေါ့နော်အဲဆိုရင် save လိုက်ပြီအပြောလို့ရှိရင်ဒီနေရာမှာဆိုလို့ရှိရင် render လေးကိုထောက်ပေးလိုက်ပါထောက်လို့ရှိရင်ဒီမှာဒီ warden လေးပြေးနေလိမ့်မယ်ပေါ့နော်အဲဆိုရင်ဒါလေးပြီးသွားတာနဲ့တင်ဗီဒီယိုကရရှိသွားပြီပေါ့နော်သိမ်းလို့ရပါပြီပေါ့နော်ဒါလေးတွေကိုတေချာတစ်ခါလေးလုပ်ပေါ့နော်အားလုံးပဲအဆင်ပြေလိမ့်မယ်လို့ညွှန်လင်းနေပါတော့အဲဆိုလို့ရှိရင်ကျွန်တော်တို့ဒီသင်ခန်းစာလေးကိုဒီနေရာမှာညရှင်းလာလိုက်ပါတယ်နောက်သင်ခန်းစာလေးကိုလည်းဆက်လက်အားပေးရင်းနဲ့ဒီဗီဒီယိုပိုင်းလေးကိုကြည့်ရှုနေတဲ့ငယ်ချင်းတွေအားလုံးကိုဒီသင်ခန်းစာလေးကိုဒီနားမှာညရှင်းလိုက်ပါတယ်